ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီဖွဲ့ပေါ်အတွက်တက်မတော်သားကိုယ်စားလှယ်ခေါင်းဆောင်နေပါဝင်ပါတီစုံမကိုယ်စားလှယ်ရင်းနဲ့ညီနိုင်အစည်းအဝေးကိုဖေဖော်ဝါရီလ10ရက်နေ့ကပြုလုပ်ခဲ့ရာအချို့ကျပါဝင်မှုကိစ္စကြောင့်အစည်းအဝေးဆုံးဖြတ်ချက်မချနိုင်မိထပ်မံဆွေးနွေးမယ်လို့သိရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီဖွဲ့ရန်အစိုးတင်းတင်းနဲ့ NLD ပါတီအပါအဝင်လွှတ်တော်တွင်ကိုစားပြုပါတီ14ပါတီနဲ့တက်မတော်သားကိုယ်စားလှယ်အစုအဖွဲ့တို့ပါဝင်ပြီးနေပြည်တော်လွှတ်တော်အစအုပ်ဝင်တွေ့ရှိဇမူသီရိခမ်းမဆောင်မှဖိုင်လာရှိရနဲ့မော်လယ်ပိုင်းကဆွေးနွေးပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအစည်းအဝေးမှာပြည်တော်စုလွတ်တော်နိုင်ရကဦးတီခေါ်မြက်ကအဖွဲ့အမားစကားပြောကြားခဲ့ရာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီကိုပြည်တော်စုလွတ်တော်ဒုတိယနိုင်ရကမှဥက္ကဋ္ဌအဖြစ်တာဝန်ယူပြီးပြည်သူလွတ်တော်မှ22ဦးအမျိုးသားလွတ်တော်မှ22ဦးနဲ့ဖွဲ့စည်းသောမှာဖြစ်ကအမျိုးသားလွတ်တော်22ဦးထဲမှအမျိုးသားလွတ်တော်ဒုတိယဥက္ကဋ္ဌကိုကော်မတီဒုတိယဥက္ကဋ္ဌအဖြစ်တာဝန်ပေးရသောမှာဖြစ်ကြောင်းနဲ့တက်မတော်သားကိုယ်စားလှယ်များနဲ့တတိပုဂ္ဂလကိုယ်စားလှယ်များအပါအဝင်လွှတ်တော်တွင်ရှိနိုင်ငံရေးပါတီ14ပါတီမှကိုယ်စားလှယ်များအချို့ကျပါဝင်ဖွဲ့စည်းသွားမယ်လို့သိရပါတယ်။ဒါပေမဲ့အစည်းအဝေးပြုလုပ်ရှာမှာတော့ကော်မတီမှပါတီဝင်တွေဘယ်နှစ်ဦးအချို့ကျပါဝင်ဖွဲ့စည်းမလဲဆိုတဲ့ကိစ္စအပေါ်ညှိနှိုင်းမှုအစဉ်မပြေခဲ့တဲ့အတွက်ပါတီအသီးသီးရဲ့အကြံပြုချက်တွေကိုတောင်းခံထားပြီးဒါမဲ့တစ်ပတ်မှပြုလုပ်မယ်ညှိနှိုင်းအစည်းအဝေးထပ်မံပြုလုပ်သွားမှာဖြစ်ကြောင်းပြည်သူ့စုစံခိုင်ရင်နဲ့ဝင်ပြိုးရေးပါတီမှပြောပွဲမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးတောင်းအေးရဲ့ပြောပြချက်အရသိရပါတယ်ไอ้ชูกูกูน่ะก็เซียนตองชื่อตัวชิ้นเปียจิ๋มเลยส่วนกูก็ได้เจตนาเนี่ยပြောတာเนาะกูตะคามีเดียพ่อยเนี่ยส่งลงอ่ะเลยပြောတယ်ชูจะဆိုတဲ့စကလုံးကဟိုเฟียร์ဟောပေါ့เนาะညှက်တာမှုတိတ်မရှိဘူးပေါ့အဲ့တော့အလုပ်တစ်ခုဒီဆုံးဖြတ်မယ်ဆိုတော့အင်အားတူညီမှုရှိဖို့ပေါ့เนาะအဲ့ဒါကြောင့်မလို့เนาะအခုတို့ชูလိုက်တဲ့အချိုးရာဆိုရင်အဲပြောမယ်ဆိုရင် NLD က20နီးလောက်ဖြစ်သွားတယ်။ group party ဆိုရင်2ယောက်ပဲပါတယ်။အဲဆိုတော့ဟိုကျန်တဲ့ party ရေဆိုရင်ဒီ2ယောက်နဲ့1ယောက်တည်းပို့မှာပို့ဘူးပို့ဘူးပေါ့နော်။အဲ့တော့ဒီဟာလေးကဒါကတော့ तू ကကနန်းတင်ချာနီးနဲ့တွက်ချလိုက်တယ်။ကနန်းတင်ချာနီးနဲ့တွက်တာကတော့မှန်တယ်လို့ပဲပြောမှာ။သို့တော်လည်းပဲနိုင်ငံရေးအရနော်တကယ်အရေးကြီးတဲ့ဖွဲ့စည်းပုံခြေခံဥပဒေကိုပြင်ဖို့ဖွဲ့တဲ့ committee ဖြစ်တဲ့အတွက်နော်။နောက်ညှတာဖို့ပြောနော်။အဲ့တော့အားကြေပြတာပေါ့လေအဲ့ဒါကြောင့်မလို့9ယောက်ကိုစံထားမလား10ယောက်ကိုစံထားမလားအဲ့တော့10ယောက်ကိုစံထားရင်လည်းပဲ10ယောက်တဲ့ဘူးတဲ့လူလည်း10ယောက်ပဲ10ယောက်ရှိတဲ့လူလည်း10ယောက်ပဲ10ယောက်အောက်ရှိတဲ့လူတွေကလည်း9ယောက်ရှိရင်လည်း9ယောက်လုံးတက်10ယောက်ရှိရင်10ယောက်လုံးတက်10ယောက်ရှိရင်10ယောက်တက်ဆိုဒီမူမကောင်းဘူးလားလို့ဒီလိုအကြံပြုတာအဲ့တော့ဒီအနေနဲ့ပတ်သက်လို့တော့မဆုံးဖြတ်သေးပါဘူးအဲ့တော့ပြန်ပြီးတော့ကိုယ့်ပါတီနဲ့ကိုယ်ဆွေးနွေးပြီးတော့မဆုံးဖြတ်ပါလို့ဒီလိုပြောထားပါတယ်ဟိုခုနအတီးပြုတ်ဖို့လုံနေတာအတွက်အားလုံးကဟိုကန့်ကွက်ပါတယ်ဟိုအတီးမလုပ်ပါနဲ့ဟိုဒါတွေကိုသူ့ပါတီနဲ့ဘာသာတယောက်စီလိုက်တာဒါတွေတချို့ဆိုတော့အဲ့တော့ပြန်ပြီးတော့ဆွေးနွေးဖို့ပြေးလိုက်ပါဆိုတော့တို့တပတ်ချင်းလိုက်တာနောက်15ရက်လို့ပြောဒါအပြင်ဇနေပွဲလုံးဆောင်ခဲ့ရမှာညှိနှိုင်းအစီအမပြေသေးတဲ့အခြေအနေနဲ့ပတ်သက်ပြီးလီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီမှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလာမလီကအခုလိုပဲပြောပါတယ်အဲ့ပေါ်ဒီပူပေါင်းဖောက်ဖွဲ့လို့လို့ကောင်းကွက်တာတော့မဟုတ်ဘူးသူတို့လည်းလက်ခံပါတယ်ဒါပေမဲ့လည်းဒီဘူးပေါင်းဖောက်ခွဲတဲ့နေရာမှာအချိုးကျဆိုတဲ့နေရာမှာလည်းသူတို့ဆွေးနေတာအဆင်ပြေတယ်ဆင်ပြေတော့သူတို့နောက်ပါမှချင်းတာအဲ့ဒီညီနိုင်စီဝိတ်ကိုတက်မတော်သားလှုပ်တော်ကိုစလဲလေးဦးအပါအဝင်ပါတီတီတီမလှုပ်တော်ကိုစလဲစုစုပေါင်း22ဦးတက်ရောက်ခဲ့ပြီးထပ်မံညှိနှိုင်းရမယ့်ကိစ္စရပ်တွေအတွက်ဖေဖော်ဝါရီလ15ရက်နေ့မှာအစည်းအဝေးထပ်မံလုပ်ဆောင်သွားမယ်လို့သိရပါတယ်